အလုံးမင်းင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဆိုတော့ဥရောပလိပြိုင်ပွဲတွေကပွဲစဉ်20 जोड़ी ရောက်နေတဲ့အချိန်တသဆိုင်ရာလိပြိုင်ပွဲတွေမှာ Top Goal Scorer အဖြစ်ဂိုးအများဆုံးသွင်းထားဖြူလေရှိတယ်။ဒါ Premier League မှာဆိုရင်ဒါ Liverpool ရဲ့တိုက်စစ်မှူး Mo Salah က16 19ဂိုးသွင်းထားတယ်။ဒါ Serie A မှာဆိုရင် Cristiano Ronaldo က18ဂိုးသွင်းထားပြီးတော့ဒါ La Liga ဘက်မှာတော့ Leo Messi က18ဂိုးသွင်းထားတယ်။ဒါပြင်သစ်ဘက်မှာဆိုရင်တော့ Kylian Mbappe က18ဂိုးသွင်းထားပြီးတော့ ဂျာမန်ဘွန်ဒက်စ်လိဂါမှာတော့တဖက်မှာရောဘတ်လီယွန်ဒော့စကီကအထူးတကျ27ကိုတွင်းထားပါတယ်။ဆိုတော့ဒုတိယနေရာကအန်ဒရီဆေဗာတော့မှာ16ကိုတွင်းထားတယ်။ဒါကိုကြည့်ခြင်းအားဖြင့်ဒီနှစ်ရာသီဥရောပရဲ့ရွှေဖနက်ဆုလုပွဲကလီယွန်ဒော့စကီပဲရမယ်လို့အားလုံးကခန့်မှန်းနိုင်ကြတယ်။ဘာကြောင့်လဲဆိုတော့ဒုတိယနေရာကအသင်းကသူ6ကိုဖြတ်ထားတယ်။ဒါပေမဲ့သတိထားရမှာကဂျာမန်ဘွန်ဒက်စ်လိဂါကပွဲစဉ်34ပွဲပဲကစားမှဖြစ်လို့ 26 goal twin tha pi lo top goal scorer league ma u saung ni de Lewandowski ha German Bundesliga ma a yin long ka Gnabry Muller nau pai ma Uyo Pa Schwefnensuch low ma ya thei de matan go a saung tat nai mla Bayern ni ka Lewandowski ka 30 goal twin thai mi ba Immobile ka tu ko jaw pi lo Schwefnensuch ko yashi kite. So last season ni tha ya Robert Lewandowski ka ko long ne ka za ga kite pwe ma 2 goal twin nai yet lo tu ye akaw song phone ni chee swan pai go pya da ni de 2021 twin ma tu chee swan pya go ni taw shaung ဒီလိုလီယွန်ဒော့စကီကလက်ရှိမှာ27 99သွင်းထားတယ်ဆိုတော့ sorry 27 99သွင်းထားတယ်28 99သွင်းထားတဲ့အချင်းရောဘတ်လီယွန်ဒော့စကီရဲ့အဓိကပြိုင်ပတ်ဖြစ်လာနိုင်သူကဒီပယ်ရစ်စိန့်ဂျာမင်းရဲ့လူငယ်တိုက်စစ်မှူးကီလီယန်အမ်ဘာပေနဲ့ဒါဂျူဗန်ဒက်စကီခရစ္စတီယာနိုရော်နယ်ဒိုပြီးတော့မှဘာစီလိုနာရဲ့ လီယိုမက်ဆီတို့က၃ယောက်ကအဓိကပဲဖြစ်နိုင်တယ်။တပတ်ကပရီးမီးယားလိဂ်ကတော့အမှန်တမ်းပြောရင်အရန်ခတ်ခဲတဲ့အတွတ်လီဗွန်ဒော့စကီကိုကြော်ပြီးစံချိန်ချိုးဖို့ခတ်တဲ့အခါမှာကျွန်တော်တို့ရော်နယ်ဒိုရယ်မက်ဆီရယ်အမ်ဘာပီရယ်ကလီဗွန်ဒော့စကီကိုသူ့ရဲ့စံချိန်နဲ့သူ့ရဲ့ဂိုးသွင်းစွမ်းရည်ကိုလိုက်နိုင်ပါ့မလား။မနေ့ကတော့အီမိုဘီလီကဒါအရန်ကိုခြေစွမ်းပြရင်းလက်ကျန်နောက်ပိုင်းပွဲတွေမှာတောက်လျှောက်ဂိုးသွင်းရင်းကလီဗွန်ဒော့စကီကိုကြော်ဖြတ်သွားခဲ့တယ်။ဒါပေမဲ့ဒီနှစ်မှာရောဒါလမ်မန်ဒော့စကီရဲ့ အကောင်းဆုံးနှစ်ကိုဆက်ထိန်းထားနိုင်လာပြီးခဲ့တဲ့နှစ်ကလည်းဂိုးတွေအများကြီးသွန်းနေချန်ပီယံလိမှာရောဘွန်နက်ဇီကာမှာပြိုင်တွင်းပြိုင်ပွဲတွေမှာဂိုးတွေအများကြီးသွန်းနေလီမန်ဒေါစကီဆိုရင်အခုဆိုရင်32ပွဲမှာပွဲ30ချောဂိုးသွင်းထားတယ်ဒါဂျာမန်မှာဆိုရင်ဟာလန်ကလည်းဂိုးသွင်းဆွိုင်းကြီးကောင်းတဲ့သူဖြစ်လို့တစ်ဖက်မှာလည်းအန်ဒရီဆီဗာလည်းရှိတယ်ဒါမဲ့လက်ရှိအနေထ ায় ရောဘတ်လီမန်ဒေါစကီကဘိုင်ယန်နဲ့တူပွဲစဉ်ပွဲဆက်နီပါဂိုးသွင်းနေတဲ့အချိန်မှာသူ့ကိုအဓိကပြိုင်ဆိုင်ရမယ့်စူပါစတားအများဖြစ်တဲ့ रोनाल्डो क्रिस्टियानो ने रुने लियो मेस्सी रो နှစ်ယောက so, ်ပေါ့ मेस्सी ဆိုရင်အခုနောက်ပိုင်းပွဲစဉ်တွေမှာတောက်လျှောက်ဂိုးသွင်းနေတဲ့အခုနောက်ပိုင်းပွဲစဉ်တွေမှာ मेस्सी ဟာပွဲတိုင်းနီးပါးကိုဂိုးသွင်းနေတဲ့ကြောင်း သူရဲ့အကောင်းဆုံးဖုံကိုပြန်တွေးနေပြီလို့ပြောလို့ရတယ်။တဖက်ကရိုနီဒိုကလည်းထောက်လျှောက်ဂိုးသွင်းစွမ်းရည်မကြပဲနဲ့စတိုင်တွင်းနေတဲ့အတွက်ကြောင့်သူတို့နှစ်ဦးကလီမဒော့စကီရဲ့ top goose goal ၊シュ្វဖနက်စု၊ဥယော့ပာシュ្វဖနက်စုကိုအဓိကချင်းချောက်နိုင်နေတယ်။တဖက်မှာလည်းပင်တလီကလည်းကီလင်အမ်ဘာပေကနေမှာမပါတဲ့တိုက်စစ်ကိုဦးဆောင်နေတဲ့သူဖြစ်လို့အမ်ဘာပေကလည်းဥယော့ပာမှာဂိုးအများဆုံးသွင်းနိုင်တဲ့အခွင့်ရရှိနိုင်သေးတယ်။ဒါပေမဲ့ necessary goal လေးအတွင်းနေလက်ရှိမှာလေးတပွဲကိုပြန်များတကူးနှစ်ကိုပုံမှန်အတွင်းနေရောဘတ်လင်ဝဒော့စကီ ਨੇ ဂျာမန်ဘွတ်ဒစ်လိဂါရဲ့ဟိုရောပတ်ရွှေဖနက်စုကိုဘယ်သူတာစီနိုင်မလဲရော်နယ်ဒိုကဘယ်တာစီမလားမက်ဆီကာဘယ်တာစီမလား Kylian Mbappe ကပဲတာစီနွာပရီးမီးယားလိဂ်ရောဘယ်ကစားမကဖောက်ထွက်ပြီးတော့ရရှိနိုင်ဖို့အခွင့်အရေးရှိမလဲ။ဒါပိသက်တီကရောဘလို့မြင်လဲ။ German Bundesliga မှာဂိုးသွင်းစွမ်းရည်မြင့်နေတဲ့ Antony Silva ကတော့လက်ရှိမှာ10ဂိုးကွာနေတည်တယ်။ဆိုတော့သူ့အနေနဲ့ရော entrant front pack ရဲ့တိုက်စစ်ဘုကရောပါတယ်လုတ်ပြနိုင်မလဲ။ဒီတစ်ဖက်မှာ Haaland ကလည်း German မှာတိုက်နာတစ်ခုတည်းခြေစွမ်းပြပေမဲ့ Lewandowski ကိုမြှိဖို့အရန်ဝေးနေတဲ့အခြေမှာ Cristiano Ronaldo နဲ့ လီယိုမက်ဆီလိုရဲ့ယာတီကောမှာလေဝန်ဒော့စကီကိုကျော်ပြီးတော့ဥယော့ပာရွှေဖနဲစုကိုရယူနိုင်မလားလေဝန်ဒော့စကီအနေနဲ့ဥယော့ပာရွှေဖနဲစုကိုမရခဲ့တာကြာပြီ။ဒါကြောင့်လဲဆိုတော့ဒါစပိန်ကလပ်တွေနဲ့တောက်လျှောက်ကြီးစပိန်ကလပ်တွေကတောက်လျှောက်ရနေတာ။ဒါကြောင့်ဥယော့ပာရွှေဖနဲစုကိုစပိန်လေဥဆုံးနေငါပြီးခဲ့တဲ့မှာအီမိုဘီလီရခဲ့တယ်လို့မျိုးဒီဒီချိန်မှာတော့ဂျာမန်ဘွန်ဒလီဂါကိုစားပြူလေဝန်ဒော့စကီကပဲရသွားမလား။နမေးကျော်စူပါစတားနှစ်ယောက်ဖြစ်တဲ့လီယိုမက်ဆီနဲ့ခရစ္စတီယာနိုတို့နှစ်ယောက်ပဲရမလား။ သူရောကရောဘလောက်ထိ challenge လုပ်နိုင်မလဲခီလီယန်အမ်ဘာပေကရောဘာတွေဆွမ်းဆောင်ပြနိုင်မလဲပိဋ္တတ်ဒီငင်ကရောဘလိုရှိပါသလဲကိုရဲ့ထင်မြင်ယူဆချက်တွေနဲ့ဒီနှစ်ရာသီဥရောပရှင်ပြိုင်ပွဲဆုမှဘသူရနိုင်မလဲတတ်ဆိုင်ရာလိပြိုင်ပွဲတွေမှာရောထောဂိုးဆိုတာရှင်ပြိုင်ရှင်ကိုရရှိနိုင်မလားကိုရဲ့အမြင်ချင်းတွေကိုကိုမတ်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်ဒီနှစ်အစည်းအဝေးကိုဒီမှာပဲဆုံးသတ်ပြစီအားလုံးကိုကျေးဇူးတင်ပါတယ်ဗျာ